ကိုယ်ကအတွေ့အကြုံတွေလည်းအများကြီးရှိမယ်လို့သိရဲ့ပြီးတာကိုယ်ကအတွေ့အကြုံတွေလည်းအများကြီးရှိမယ်အဲ့ဒီကနေပြီးတော့အခုမမှန်ရဖြစ်နေတဲ့အကြောင်းအရာတွေကိုပြောပြပေးပါလားကျွန်တော်အဲကိုပြောပြမယ်ကိုဘုရားပြောခဲ့လို့ပေါ့နော်ဆရာကြီးမှန်တိုင်းနဲ့ပတ်သက်တဲ့သင်ပြချက်သားမှုတွေဟုတ်တယ်နော်ဒါပါလဲဆိုတော့အရှမ်းရှိကြည့်တယ်နိုင်ငံတော်အတွက်လည်းအရှမ်းနဲ့နားလည်းဟာတယ်နော်ဟိုဘုရား
ပါเนาะโอเคကာကနေပြီးရဲ့60ကျော်တိုက်ကြီးရရှိလို့တဲ့កောင်းနေမှာမျိုးလေကောင်းမှာတွေ့ပါလိမ့်မယ်360ကျော်အင်္ဂလိပ်ကြီးကမှာနေပေါ့เนาะဟုတ်အဲ့ဒီလိုတိုက်ဒီမှာတစ်ချိန်ရပေါ့เนาะတော့ဝတ်60နှစ်ခုနေပေါ့เนาะတော်လိုင်းကောင်းစီတိတ်နေချိန်အဲ့ဒီမှာပိုက်ရှင်အစ်စ်မှန်အဖာစီပေါ့လေအစ်စ်မှန်နေတာတော်လိုင်းကောင်းစီတက်လာတော့ဒါတွေကိုထားပြီးသူတို့ပိုက်ဆိုင်မှုစွန့်ပြီးတော့ ไอ้หลูไฉ่มาเนาะ1900อ่ะบ่เนาะ96เนี่ยเอาไปบ่ไอ้ปัดชาเลยรอบนี้ซะพี่แล้วเนาะตะแกบ่เนาะสิทธิ์ไม่ก้าวเนี่ยผิดแค่แต่หาดิบ่เนาะอ้ายยี้บ่เนาะตุ่ยแก่ยาบาดิเลยสู่ติยุษาบ่เลยสู่ดีอสอบอุ่นเนี่ยปะทะแต่หาดิอ่ะเยไปชินเนี่ยตะชู่อ่ะเตยแต่เตยว่าไปไหนไปจ้าวเลยจ้าวมันไม่ดี อะไรอ่ะบลูซ่าสลั่นบลูผิดอะไรสู้ตรุอ่ะดีอันเนี่ยปะทะพี่แล้วบ่เนาะดีไอ้บ่เนาะตะบัวเนาะดีวันเฟรเซอร์ลัมบาร์ดมาเนาะเนาะตะเวนั้นไปมาดีไอ้นัมเบอร์บล็อกอะไรไอ้อ่ะบดุอมีปอกเลยสู้ตัดสั่นอ่ะโอเอเนี่ยซีเมนต์มาตรุก็ปะสั่นไปพี่แล้วส่งซ้ําส่งซ้ําตีตัวกลับมาตรุก็บ่รู้เลยสู้เนี่ยญาติมาโลติดกันนี่ฮ้อสู้อ่ะเนาะซาเลอซาลัมหมักปุ่นนี่ยุบ เนาะบอญโญลันเอากันนี่ออกตัดเดปะสั่นไปเลยไม่ดูมันสเวทเอาไปดีอ่ะเนี่ยปะทะดีโหตะเฉิงลงอ่ะดีหลูนี่เรจิสเตอร์เอาถ่ายอะเราไม่ดูมันตรุสเวทเอาเนาะสเวทเอาไปเลยไม่ดูมันยาบีสรแล้วตรุก็บ่าเอาเลยสรอะนี่ไม่ดูมันมาเนาะไอ้หลูเนี่ยนำแมวเนาะสเวทเอาถ่ายละชื่อชื่อละเฉิงมาตรุก็นี่ไปอะแต่จีๆบ่เนาะอยู่ทมี พออีเดียวโพเทไล่ดิโตงกันยาบ่เนาะเนาะตรุเนี่ยเล็กกว่าเนาะเล็กกว่าเนาะตรุเนี่ยสนีสู่พี่แล้วตรุก็นี่พี่แล้วปะเนยเอาหมี่ยวบ่สู่พี่เตียงจั้นจิ่งมาลงไล่เตียงมาตัดพี่แล้วจั้นจิ่งมาลงไล่จั้นจิ่งมาลงไล่พี่แล้วไอ้หลูลุอยู่ได้หลูเนี่ยบาเปียนลุเลยสู่แล้วเนาะอะนี่เนี่ยมาลุเนี่ยหลูอ่ะดาลงเลยเลยสู่ตูอ่ะดีอภวายี้เนี่ยมวยซาตาบา ဆိုပြီးတော့သူကနေပြီးတော့အဲလှုပ်လိုက်တယ်မွေးသားသားပါဆိုသူကလှုပ်လိုက်တယ်ပြီးတော့ဒီဟာနဲ့ပတ်သက်တဲ့စာချုပ်ပါညာလုံးအဲ့ဒီဟာကိုသူကဘာလှုပ်လဲဆိုအိန္ဒိယမှာရှိတဲ့စာချုပ်တွေရှိတယ်အဲ့စာချုပ်တွေအဲ့စာချုပ်တွေကိုလှမ်းပါလှမ်းပါပြီးတော့အဲ့ဒါနဲ့ပတ်သက်ပြီးတော့အတူကြီးတယ်အော်ဒီတိုင်းပေါ့တူကြီးအတူကြီးတော့တကယ်တမ်းဆိုရင်လိုက်မယ်ဆိုရင်ဒါအများကြီးလိုက်လို့ရ
ตัวเราบาลอเลยสอเอาล่ะมีเลิกท่าพี่เนาะเตียยงอุไตช่องเลยอือๆปั่นสั่นจ้องม้วยฮะจินญาปี้สีหลูหมู่สุดะอู้เนี่ยอือๆช่องช่องได้เฉยมาเตียหลูเยเตียเปลี่ยนเหี่ยวหลูเลยครับเนาะอกูว่าสู่จ้าบาสุเนาะเนาะม้วยซาตาเลิกท่าเลยสู้ยินยัดหนีเลยอ่ะตู่สู่บาบ่เนาะอกูหลูเว้ยเนาะตู่อ่ะดีพ้อยี้เนี่ย ตู่ต่อมาเลยบ่เนาะสุบิแล้วเลิกท่าเลยเลิกได้บ่กูว่านี่ดิอ้าวอีเนี่ยปัดแต่พี่เนาะดีอ่ะหนีเลยโอ้อกูหลูโอ้เว้ยเนาะเนาะปะสั่นไปไล่ดิปะสั่นตะแกงไปดาหมดเอาตัวยาไปไล่ดาเนาะไปไล่พี่แล้วดีอ่ะเนี่ยปัดแต่พี่รอเปลี่ยนเส้นหมู่สุบิไปไล่ไอ้เฉยมาหนีเลยอ่ะนี่เนาะดีอ้าวอีอ่ะจนเราเยอะอดอปลูกๆก็ป่ายเนี่ยอ้าวอีไปบาเลยจนเราแล้วป่ายมาเลยสุบิแล้วเนี่ยหยกก็ทัดสัวเนี่ยหยก เดียสวยเลยกูว่าเดียสวยเลยกูว่าเดียรู้กูว่าเดียเปล่าเนาะเราแบบนี้เนี่ยเราอ่ะดูดูเว้ยเนาะไอ้เฉยมาไอ้หลอดหมู่นี่กูว่าไก่เนี่ยตัวยังไงเดียยังว่าไก่ไก่เนี่ยมาทุบทุบไปเปล่าเหมือนกูสวยยิงซะอยู่ยังไงเดียดูจีอ้วกหมดดีกว่าเดียกันเลยตัวดีกว่าเดียกันเลยตัวละอาซาโซปกปิดเลยดีหมู่นี่ก็ต้องไม่มาไก่ตัวเองเจ้าบอกเนาะเต็งงาเลยเดียปีนไล่ลุชิงตัวดีกว่าดีกว่าดีกว่าเนี่ยก็ ไปไหนเจ้าหมวยอาจีนึงเนาะสู้เดี๋ยวจะไม่ช้าเลยบ้านนี้ไม่ช้าเลยสู้เดี๋ยวเนี่ยพัฒนาไปแล้วเนาะเดี๋ยวสาวเนาะกูว่าไปไหนมาเลยสุดเลยที่ดีช้าไปเลยไอ้ข้าจะกูว่าไปเลยเดี๋ยววันนี้นายดีไก่น่าไรไปเดี๋ยวมาไปเลยนายดีกูไก่น่าไรไปเนาะ
哦，不，那是你要其他片没进的。江苏人，我都也超危险了。哎，没，都是亏损拿来努力的。哦。就是啦，对吧？都是玩来的路呗，都是亏损拿来努力。都买的不那 baby 有考啦，都是差来努力喏。好。哦，江苏人 D two 啊，文奶奶 ，D 啊 ，D 木沙达文奶奶，都罗啊，没。ก็รอวะอมุกก็ผิดฉินรู้บ่เนาะอมุกก็ผิดฉินญาติอมุกก็ผิดฉินโหลป้ายไซจ้องม้วยอ่ะจีนญาไปสิรู้บ่เนาะไอ้โหลป้ายไซจ้องม้วยจีนญาไปสิรู้บ่ช่าอ๋อไอ้ดีๆอย่างอะห่าไก่พี่รอ307ซุคอลซีมันกันก็เก๋ญี่ปุ่นมียาวเนี่ยทุบตาเนาะญี่ปุ่นป้ายไซตาแล้วย้องชะตาแล้วปองนานาแล้วอะห่าดิโหสัตว์โหลวะ307ซัตว์โหลวะชาตรุอาจารย์พาก็จะวินบ่อาจารย์มันก็ก็วินเนี่ยบาเลยซออ้ายโหลลงมาเลยซออ้ายโหลหลูเนี่ยหนีน
တဲ့လူတုံးတဲ့အတိုင်းပြန်ပေးမယ်နော်ရှစ်ထပ်စောင့်မယ်တဘောကအကန်ဖိုက်ကနေပြီးတော့နော်၄၅၆ကိုယူမယ်ဆိုပါဆိုနော်ခွန်ရှစ်ကဘယ်လိုရမလဲအကိုကနေပြီးတော့လက်ရှိအနိုင်ရရတော့အကိုကနေပြီးတော့ရမယ်အဲ့ဒီဟာတွေကတကယ်တမ်းဆိုရင်နိုင်ငံတော်ရမယ်ဟုတ်စားလေးပဲတဘောပေါ်တယ်ဘလောက်တိုင်းပြီးတော့အရန်နဲ့နာဒီတရားကြည့်တယောက်ချောက်ပေါ့နော်နော်သူရဲ့ကိုကျိုးအတွက်လာစားမှုကြောင့်အကိုနိုင်ငံတော်တော့ထိခိုက်နေနာသွားတယ်ဟာလေအများကြီးပဲအခုဆိုရင်ဗမာပြည်ရန်ကုန်မြို့ပေါ်တော့အများကြီးပဲတော့38လမ်းမှာပဲကြည့်ကြည့်တော်တော်များများပေါ့နော်အဆောက်အုံတွေအဆောက်ပြီးပြန်ပြီး record လဲတော့အခုတီးတဲ့ထဲကပဲတခုခုကိုပြပြဖို့မလားအဆောက်အုံတွေကတော့အခုလက်ရှိပေါ်တော့အဆောက်အုံတွေဟာကိုကြည့်မယ်ဆိုရင်တော်တော်ပဲကြည့်လိုက်တော့နော်ညီမတို့တီးပါလေတိမ်ပြူလန်းတိမ်ပြူလန်း6ပေါက်သုံးပြီး point တော့ကအထက်တိုက်အဟောင်းကြီးအဲ့ဒါကိုပဲကြည့်ကြည့်နောက်ပြီးတိမ်ပြူလန်းဘလူးမစေးနော်တေမူဈေးပေါ့နော်အဲ့ဒီမှာရှိတဲ့ဟုတ်ကဲ့တစ်ထပ်တန်းရတစ်ခုရှိတယ်နော်အဲ့ဒါတစ်ခုပဲကြည့်ကြည့်နောက်ပြီးအဲ့တေမူလမ်းမှာပဲနော်သူလာဘူးတန်းတန်းကြောင့်တစ်ခုဖွင့်လာတယ်နော်အဲ့ဒီရဲ့ညပိုင်ဆိုင်ရမှုပဲကြည့်ကြည့်အကုန်လုံးကအဲ့ဒါတွေကလုံယူလာတာသူတို့ကသူလက်ဝဲပိုင်ပြီးဆိုရင်အဲ့မှာနေတဲ့လူတွေသူကညှိဘူးသူကမြေရှင်ဆိုပြီးညှိပြီးတော့သူတို့ရဲ့အချိုးမြောက်ဒါတွေကတကယ်ဆိုနိုင်ငံတော်တကယ်ရမယ်အသိပွင့်တယ်ဟုတ်အောင်လက်ပေးတဲ့လူရဲ့နာမည်ပေါက်ထွက်လာတာပေါ့မြေအကုန်လုံးကအဲတာမည်ပေါက်ထွက်လာတာအော်အဲ့လိုဖြစ်အောင်သူတမင်လုပ်ယူတာလုပ်ယူလိုက်ပါအခုပြောမှအခုညီမစက်ရည်လေးလာပြီပေါ့နော်အခုဒီကိစ္စမှာညီပါရှင်အစ်မမဟုတ်ဘဲနဲ့တရားရုံတက်တာတို့မိထုကူတာတို့အဲ့ဒါတွေကညီမပြီမှာဖြစ်ပြက်နေတဲ့အချင်းချင်းချဆောင်မှုတို့လက်ပေးလက်ယူလက်ပေးလက်ယူမှုတွေပေါ့နော်အဲ့ဒါတွေရူပါဟာဝက်တွေကိုအသုံးချပြီးတော့သူဒီလူတစုကတုံးချပြီးတော့လို့တိုးကဲပူချိုးအတွက်စနစ်တကျစီစဉ်သွားတာမျိုးဟုတ်တော့ဘောဘောလဲဆိုတော့ဒီရလေးကပြည်နယ်အောင်ဆိုရင်တော့လက်ယူတဲ့လူပေါ့အခုကိုယ်ကတော့တော့ကျောင်းတိုင်းကြားလို့ကြီးပေါ့အခုဆိုရင်အကြမေးပြပြခန့်ခန့်တော့မယ်ဘောဝင်အရင်တောင်းမရှိသူရလိုက်တာပါပါလေးဟိုမှာယူရတာအများကြီးပဲနိုင်ငံတော်တို့လည်းအကြမ်းနဲ့နာဒါနိုင်ငံတော်ရမယ်အချိုးမြတ်တယ်အခုတော့ဘောမကြီးကကြံသေးတယ်အဲ့ဒါမျိုးအခုကိုပြောပြနေရဟာဟိုညီမမာဒီမှာစုံလန်းလို့ရံမျိုးမှာစုံလန်းလို့ရအခုအချိန်ကြီးအဲ့အလုပ်တွေကိုလုပ်နေရရှိနေသေးတယ်မြေပိုင်ရှင်ပုတ်ပဲမြေပိုင်ရှင်ဘောနော်အဲ့လိုလိုဒီဂရီနဲ့ယူပြီးတော့လုပ်နေရတယ်အများကြီးရှိတယ်ကိုဆိုလိုချင်တာကတော့တိုင်းပြည်အတွက်ဘောနော်မှန်ကောင်းပါရန်ရေးချည်တဲ့အကောင်ဟုတ်เนาะတော့ဒါနိုင်ငံတော်လည်းအများကြီးဆုံးရှုံးအောင်မှာနောက်ပြီးတော့ကိုတို့ခုပြောချင်တာကျင်းတော့ဘောနော်အဲ့တိုက်တွေကမစောက်ခင်တော့ဘိုးတော့ဘောနော်เนาะကိုတို့လည်းအဲ့မှာကျူရှင်တွေဝင်တက်ခဲ့ဘူးအဲ့လိုဘောနော်မြေပိုင်ရှင်ဆိုပြီးတော့ဟုတ်လားဗျောအင်းလာကရှူနေဟိုတော့တော့35ကျက်20ပေါ့နော်။နောက်နံပါတ်ထိုးကဟိုတော့တော့ကန်ကန်ရောက်ရင်အဲ့ဒါ1000ဝယ်တော့ဝယ်ပြီးတာဟုတ်လား။အဲ့ဒါမျိုးတကယ်ကြမ်းကြတော့တစ်ခါကြားလို့ရှိရင်နော်ဒီတိုက်ကြီးကတစ်ခါရမ်းကြနေတော့နိုင်ငံတော်နဲ့ပဲအိုးရင်ဆိုအိုးရင်ပေါ့နော်စီးပေါ့နောက်စီးပင်ဆိုစီးပင်ရတယ်ပြီးတော့အန်ဒီရရှိအဆောက်အုံဆိုပြီးတော့တင်းစားမှာကြီးညာလေးရှိတယ်ဒီကအားနဲ့ပတ်သက်ပြီးတော့ဒီရက်ကွက်နော်ဒီဇိုင်းရက်ကွက်ဘလောက်အင်းနံပါတ်ဘလောက်မှာနော်ဒီဆောင်းနဲ့ပတ်သက်ပြီးတော့ပေါ့နော်အနေအဆောင်းဖြစ်တဲ့အတွက်ပေါ့နော်အားနဲ့ပတ်သက်ပြီးတော့နော်အစ်စ်ပြန်နဲ့ဆောင်းလို့တဲ့အတွက်ကြောင့်ပေါ့နော်နော်ပိုက်ခံလို့တော့ထောက်ထားရှိလို့ရှိရင်မိသူမဆိုခံလို့တော့ရှိရင်နောက်ကကွက်နိုင်ပါလေဆိုပြီးခေါ်လိုက်တယ်ခေါ်လိုက်တဲ့အချိန်မှာအဲ့ဒီလူကြီးကခိုင်ကြတယ်ပျောက်သွားတယ်ဘောပေါ့နော်ဟုတ်ကဲ့ပါသူတို့ရဲ့ဆော်ရဲဆန္ဒရခိုင်လုံးနဲ့အတွက်ရှိတယ်။ဟောအဲ့မဲ့မလာရောမလာတော့တော့အချိုးဆောင်နေကြလို့ရှိရင်အဲ့မလာတော့မလာတော့လည်းအတွက်ပျောက်သွားတော့ OCB နဲ့ OIA ပဲ UCB တို့တရားကိုကန်ဖိုက်နဲ့ပေးပြီးလုပ်ပြီးတော့ဆောက်သွားအဲ့လိုမှမျိုးကနည်းပါတယ်အဲ့ဒါမျိုးဟုတ်နော်
နောက်ပြီးတော့အခုညီမတို့ဟိုနဲ့အခုရှင်းပြမယ်ပေါ့အခုသူတို့ကနေတော့ဒီဂရီရလာပြီ307တင်တယ်ဟုတ်ကဲ့အရာနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲခွင့်နော်ပိုင်းခြားခွင့်ပြုံးရေးနေရာဆိုထုတ်ခွင့်လို့ပေါ့လို့လျှောက်သွားအဲ့ခါကျတော့သက်ဆိုင်ရာအိုးအိမ်လိုစီမင်းကိုတက်ရတယ်တက်ရတဲ့အချိန်မှာတချို့အိုးအိမ်လိုစီမင်းတော်တော်များများနော်ဒီလိုပါဒီအောင်လုပ်ယူရတယ်ဆိုတာတည်တယ်တည်တယ်တော့မကန်ရဲဘူးဒီလည်းပတ်သက်ပြီးမကန်ရဲဘူး။ဒါပေမဲ့ဘာဖြစ်လဲ။သူကတရားဝင်ဒီဂရီနဲ့လာတဲ့အတွက်မကန်ရဲတော့။အဲဒီအိုးရင်တို့စီဗင်တို့ကရှိတယ်။ဌာနမိုးတွေ။ညွန်မိုးတွေကိုပွဲသားနေတစ်ဆင့်။ဝင်တယ်။ဘာပေါ်လဲနော်။ပွဲသားနေတစ်ဆင့်ဒီအားနဲ့ပတ်သက်ပြီးတော့တော့ဒီကရန်ထုတ်တာလို့ပါလို့ပေါ့နော်။အားကြီးလုတ်ပြီးပေါ့။အေးအားပွဲသားကနေဝင်ဝင်တော့ကရန်ထွက်လာ။ထွက်လာတော့အကိုလက်ဝယ်မှာကရန်ရပြီဆိုရင်အကိုကကန်ဖိုက်ပေးပြီ။အဲ့မှာနေတဲ့လူတွေကိုတိုက်ကြည့်တာပေါ့။ဘာလို့ကွာဒီအားနဲ့ပတ်သက်ပြီးတော့ဒီလူကရင်းခဲ့လိုက်ရတာ။အင်းပေါ့။တရားရေးမှန်တယ်ဟိုငွေပုံပေးပြီးတော့ရင်းလိုက်ရတာ။ရောင်းတိုင်းတရားလူကြီးကိုပေးခဲ့တဲ့အတွက်ဒီအားနဲ့ပတ်သက်ပြီးတော့စောင့်မှအကျိုးများရမှာ။ဟုတ်ကဲ့။အမှန်တော့ကန်ဖိုက်ကိုခေါ်လိုက်တယ်။ခေါ်ပြီးတော့ဒီကမှနေတဲ့လူတွေကိုခင်ဗျားတို့ကိုဒီခန်းတိုင်းပြန်ပေးမယ်။နော်။စီဗင်နှုံးကိုစီဗင်နှုံးပေါ့။အိုးရင်နှုံးတော့အိုးရင်နှုံးပေါ့။ဒီအင်းနဲ့ပေါ့တပေပတ်လက်ထောင်းနေရတော့ထောင်းနေရတဲ့တွက်ပြီးတော့ဆက်နေပေကွဲပေ40ကိုပေ6ပေါ့နော်။โอ้เปชโอ้อาชีดาบ่เปเป50ชีเลยซะเนาะท่องเนี่ยဆိုရင်6ทิ้งไล่ยามเป้แท็กอ่ะเนาะ10ทิ้งไล่ยามเป้ออกกันนี่15ทิ้งไล่ยามเป้เออตรุอะล่ะบ่เนาะเพราะฉะนั้นตรุอะล่ะส่องมาตรุอ่ะอโจเนี่ยยามต้องถ้าชื่อยิง3รอบได้เปลี่ยนไปมั้ยเองก็เองงาไปอูเนาะเอออะล่ะมือนี่ส่องไล่มั้ยส่องไปกันไฟวอเนาะเนี่ย5 6อยู่กูก็บ่ผิดเลยဒီအောင်ရင်းနာတဲ့မြေရှင်ဖြစ်နေတဲ့အတွက်ခွန်ရှိပြန်ရမယ်ခွန်ရှိဆိုရင်ကိုရင်းနာတဲ့ဟာနဲ့တွက်လိုက်ရင်ကိုအများကြီးချိုးမြဲနောက်ပြီးတော့လည်းဘာဖြစ်လဲကိုကထပ်ပြီးတော့မြေပိုင်းကြီးဖြစ်သွားတဲ့အတွက်တော့မထိုးပါရရမယ်အိနာကရရမယ်ဒီအရာတကယ်တမ်းတော့ဘယ်လိုရမှာနိုင်ငံတော်ရမယ်အဲ့တော့ဒီတရားရေးဟိုနန်းကြီးရဲ့အကျင့်ပြတ်ချစားမှုကြောင့်အဲ့လိုဖြစ်သွားအရန်နဲ့နာဖို့ကောင်းတယ်အရန်နဲ့ခြေခွဲဖို့ကောင်းတယ်တော့ဘောကမသိဘူးလားဒီတရားသိချင်လို့လုပ်တယ်အော်တရားကြီးရတည်ရပြဆိုင်ရရင်ပြီးရောလုပ်နေရတယ်အခုပြောရလို့ပေါ့အခုဥအောင်ဝေဆိုအတိအကျပေါ့ဟိုနိုင်ငံတော်ကရတော့မယ်ဆိုရင် तू မရောက်လေအဲ तू မရောက်လေအခုပြောနေတာတကယ်လို့နိုင်ငံတော်ကရချင်ရရင်လေတော့လုပ်လို့ရရင်လေအခုဖြစ်စေချင်တာအဲ့လိုအခန်းတွေကိုစီမင်းဆိုပေါ့နော်စီမင်းကရသွားမယ်ဆိုရင်ဟုတ်ကဲ့နော်အဲ့စီမင်းကလူကြီးတွေပဲသူ့နေသူ့အနေနဲ့ယူတဲ့အပိုင်းကိုမဖြစ်စေချင်ဘူးတော့တချို့တွေနေကြမရှိတဲ့လူတွေအဲ့ရှိတယ်အဲ့လိုလူတွေကိုတဘွားနော်တင်တာဆိုလဲတင်တာနဲ့ပေါ့တင်တာစနစ်နဲ့ပေါ့နော်နော်အဲ့လိုမျိုးလေလံဆိုလဲလေလံတော့ပြေးပိုင်ပြေးတဲ့တတော်များများအဲ့လိုရတဲ့အခန်းတချို့တတော်များဘဲစီပင်သားလူကြီးနော်ဘဲဌာနမှုဘဲဒုဌာနမှုနော်အိုးရင်ဆိုလဲဘဲညုံမှုဘဲလက်ထောက်ညုံမှုဆိုပြီးတော့တည်တံ့သူတို့ကနေတော့လောက်ထားအဲ့လိုတွေအများကြီးရှိတယ်